ပြန်လေးကြိုဆိုပါတယ်ဘဟုတုတရပွဲရာအကြောင်းအရာတွေကိုနေ့စဉ်တင်ဆက်ပေးနေပါတယ်ဒီနေ့တင်ဆက်ပေးသွားမှာကတော့ကမ္ဘာအရှိဆုံးပင်လယ်ကူးတရာကြီးရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပါတင်ဆက်မှုမစတင်ခင်တန်စင်တို့ရဲ့ channel ကမ္ဘာပေါ်မှာအရှိဆုံးပင်လယ်ဖြတ်ကျော်တရာကြီးဖြစ်ပါသည်ဟောင်ကောင်ကျူးဟိုင်းမကာအိုတရာကြီးဟာလင်းတင်းရံပင်လယ်ကိုကမ်းလှမ်းဖြတ်ဖောက်လုပ်ထားတာဖြစ်ပြီးတော့စုစုပေါင်းအရှိ59ကီလိုမီတာရှိပြီးတရုတ်နိုင်ငံရဲ့ပထမဆုံးတရာကျွန်းတူနှစ်ခုနဲ့ဥမင်လှိုင်ခေါင်းတို့ပေါင်းစပ်ထားတဲ့ပင်လယ်ဖြတ်လမ်းကြောင်းဖြစ်ပါသည်ဒီတရာကြီးဟာကမ္ဘာအရှိဆုံးပင်လယ်အောက်ဥမင်လ
ပင်လယ်အောက်မှာရှိတဲ့ဥမင်လှိုင်ကောင်းဖြစ်ပါတယ်။ကျွန်းတူတွေလမ်းသစ်တွေနဲ့နေဆက်ဖြတ်ကျော်အဆောက်အအုံတွေပါဝင်တဲ့စီမံကိန်းတစ်ခုလုံးအတွက်စုစုပေါင်းရင်းနှီးမြှုပ်နှံမှုပမာဏဟာယွမ်126ဒသမ9ဘီလီယံရှိပါတယ်။ဒီစီမံကိန်းကြီးကို9နှစ်ကြာရေးဆွဲပြီးတော့9နှစ်ကြာတည်ဆောက်ခဲ့ရပြီး2018ခုနှစ်အောက်တိုဘာ24ရက်မှာစတင်ဖွင့်လှစ်အသုံးပြုခဲ့တာဖြစ်ပါတယ်။ဒီတရားကြီးဟာလင်းတင်းရံပင်လယ်ပြင်မှာရှိတဲ့အလုတ်အများဆုံးဖြစ်တဲ့ပင်မလန်းကျောင်းကိုဖြတ်တန်းသွားတဲ့အတွက်တရားကြီးကိုမြင့်ပြီးအပျော်စီသင်းမောတွေကိုတရားအောက်ပြေးဆွဲနိုင်မှုကနဦးစီစဉ်ခဲ့တာလို့သိရပါတယ်။ဒါပေမဲ့လည်းဒီနေရာကဟောင်ကောင်ပြည်ပဆိုင်ရာလေဆိပ်နဲ့နှီးကပ်နေပြီးလေကြောင်းနယ်ပယ်မှာရှိတဲ့အဆောက်အအုံတွေရဲ့အမြင့်ကန့်သက်ချက်ကြောင့်ဒီစိတ်ကူးကိုအကောင်အထည်မဖော်နိုင်ခဲ့ပဲဥမင်လှိုင်ကောင်းကဖြစ်နိုင်ခြေရှိတဲ့တစ်ခုတည်းသောဖြည့်ရှင်းမှုနီလန်ဖြစ်လာတာလို့သိရပါတယ်။ဒီလိုတရားနဲ့ဥမင်လှိုင်ကောင်းကြောင့်ပြောင်းလဲမှုကိုအကောင်အထည်ဖော်ဖို့အတွက်လှိုင်ကောင်းရဲ့အစိုးနှစ်ဖက်မှာကျွန်းတူနှစ်ခုတည်ဆောက်ခဲ့ရကနေဟောင်ကောင်ကျူးဟိုင်မကာအိုတရားကြီးဟာတရားကျွန်းနေဥမင်လှိုင်ကောင်းတို့ပေါင်းဆက်ထားတဲ့တည်ဆောက်မှုပုံစံဖြစ်လာတာလို့ဆိုပါတယ်ဒီတရားကြီးမှာအသုံးပြုတဲ့တမန်နီပမာဏစုစုပေါင်းတန်ကျိ4,200ရှိပြီး EV မျောစင်အခု60နဲ့ညှိမြပြီးတရားကြီးဟာလည်းပြင်းအားအဆင့်8ရှိတဲ့ငရင်တန်းနဲ့တိုင်ဖုန်းမုန်တိုင်းအဆင့်16ထိခံနိုင်ရရှိတယ်လို့ဆိုပါတယ်ဒါအပြင်ဟောင်ကောင်ကျူးဟိုင်မကာအိုတရားကြီးရဲ့တက်တန်းကလည်းနှစ်120အထိခံနိုင်ရရှိတယ်လို့သိရပါတယ်တရာကြီးတီဆောက်စင်ကလေးမိုင်ခန့်ရှေလျားတဲ့ရေအောက်လှိုင်ကောင်းကိုခင်းရခဲစစ်တီဆောက်ခဲကြရတာလို့လေအင်ဂျင်နီယာတွေကပြောဆိုထားပါတယ်ရေလုံးနဲ့နီးပညာကိုသုံးပြီးပင်လယ်ရေအောက်မှာပိုက်တန်ချိန်ပေါင်း8000ကိုအသုံးပြုပြီးလှိုင်ကောင်းကားလမ်းတီဆောက်မှုဟာ project တစ်ခုလုံးအတွက်အခက်အခဲဆုံးဖြစ်တယ်လို့လည်းဆိုပါတယ်ဒီတရာကြီးဟာလင်းတင်းရန်ပင်လယ်ကိုကန့်လန့်ဖြတ်သွားပြီးဟောင်ကောင်စိတ်ကမ်းမှာရှိတဲ့ကျွန်းတူးမှာစတင်ပြီး12ကီလိုမီတာရှေလျားတဲ့ချိတ်ဆက်လိုင်းကိုဖြတ်တန်းပြီးပင်လယ်အောက်ဥမင်လှိုင်ကောင်းနဲ့ဝင်ရောက်တာဖြစ်ပါလိမ့်။ရေအောက်မှာ 6.8 ကီလိုမီတာခရီးနှင်ပြီးတော့အနောက်ကျွန်းတူးကနေတဆင်း 22.9 ကီလိုမီတာရှည်လျားတဲ့တရားကြီးစီဝင်ရောက်ခါကျူးဟိုင်မကာအိုဂိတ်ကျွန်းတူးကိုရောက်ရှိပြီးတော့မှမကာအိုနဲ့ကျူးဟိုင်ကိုခွဲထွက်သွားတာဖြစ်ပါလိမ့်။ဒီတရားကြီးဖောက်လုပ်ပြီးစီလို့ဖြတ်တန်းသွားလာတဲ့အချိန်မှာအရင်ကထက်အချိန်ပိုမိုတက်တာသွားတယ်လို့လည်းဆိုပါလိမ့်။ကျူးဟိုင်ဟောင်ကောင်အကြားသွားလာမှုအချိန်ကိုအရင်တုန်းကရေလန်းနေတနာရီခန့်ဂုံးလန်းနဲ့သုံးနာရီကျော်ကြာခဲ့ရကနေအခုဆိုရင်မိနစ်20ကနေမိနစ်30အတွင်းသာကြာတော့တယ်လို့သိရပါတယ်ဒီတရားကြီးကြောင့်ကျူးဟိုင်မကာအိုနဲ့ဟောင်ကောင်အကြားဂုံးလန်းချိတ်ဆက်မှုကိုပထမဆုံးအချိန်ပေါ်ဆောင်နိုင်ခဲ့ပြီးဟောင်ကောင်ကျူးဟိုင်မကာအိုဒေတာသုံးခုအကြားအကွာအဝေးကိုများစွာတိုးတောင်းလာစေပြီးဟောင်ကောင်ကျူးဟိုင်မကာအိုပင်လယ်ခွေဒေတာဖွံ့ဖြိုးတိုးတက်ရေးအားကောင်းလာအောင်အထောက်အပံ့ဖြစ်စေတယ်လို့ဆိုပါတယ်။ဟောင်ကောင်မကာအိုနဲ့